ိုက်ထွက်ခွင့်မရခဲ့ပေမဲ့လူစားလဲဝင်ရောက်တော့မဲ့အချိန်မှာပြိသက်တွေရဲ့အပါရယာကျေဆွမှုကိုရရှိခဲ့တဲ့ဂေါက်ဂျီရော်နယ်ဒိုပြည်သူများအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပေါ်တူဂီတိုက်စစ်မှုရော်နယ်ဒိုဟာဆွစ်ဇာလန်နဲ့ကစားခဲ့တဲ့2022ကမ္ဘာပလာ16အသင်းရှုံးထွက်အဆင့်ပွဲစဉ်မှာလူစားလဲဝင်ရောက်လာစဉ်ကွင်းထဲကပြိသက်တွေရဲ့အပါရယာကျေဆွဂုဏ်ပြုမှုကိုရရှိခဲ့ပါတယ်ဒီနေ့မနက်အစောပိုင်းကကစားခဲ့တဲ့ဒီပွဲစဉ်မှာပေါ်တူဂီကဆွစ်ဇာလန်ကို6-2နဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်ပေါ်တူဂီကတစ်ပွဲလုံးနီးပါးဆွစ်ဇာလန်ဘက်ကိုအသာစီးရယူနိုင်ခဲ့ပြီးခြေတာဂိုးတာနဲ့နောက်တစ်ဆင့်ကိုတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်ပေါ်တူဂီတပ်သွင်းကလေးကိုပွဲချိန်18မိနစ်51မိနစ်68မိနစ်တွေမှာဂွန်ဆဲလိုရာမိုအသုံးကိုပွဲချိန်33မိနစ်မှာပြပြီး55မိနစ်မှာဂူရဲရိုးနဲ့92မိနစ်မှာလီယွန်လိုကတကိုးစီတီတီသွင်းယူပေးခဲ့ကြတာဖြစ်ပါတယ်ဆွစ်ဇာလန်ရဲ့တလုံးသေးသောခြေပါဂိုးကိုတော့ပွဲချိန်58မိနစ်မှာအကန်ဂျီကသွင်းယူပေးခဲ့တာပါဒီနေ့ပွဲစဉ်မှာပေါ်တူဂီသင်္ကောင်းဆောင်ရိုနယ်ဒိုဟာပွဲထွက်လူစင်းထဲမှာပါဝင်လာခြင်းမရှိဘဲအရန်ခုံမှသာထိုင်နေခဲ့ရပါတယ်ရနဒိုဟာပေါ်တူဂီနဲ့ပွဲစဉ်တုန်းကလူစားလဲခံရတဲ့အချိန်မှာပြိုင်ပွဲကစားသမားတစ်ယောက်နဲ့အချင်းများခဲ့တာကြောင့်နီးပြားနဲ့ကတော့ကဆဖြစ်ခဲ့ဖူးပါတယ်။ရနဒိုဟာသူ့ကိုကွင်းပြင်ကိုပြင်ပြန်ထွက်သွားဖို့တန်ဂိုရီးယားကစားသမားတူရဲ့ပြောဆိုမှုကိုခံခဲ့ရပြီးနောက်ကစားပိတ်ထားဖို့ပြန်တုတ်ပြန်ခဲ့သလိုနီးပြားဆန်တိုကိုလည်းတိတ်ပြီးကျင်းတဲ့ပုံမပြခဲ့ပါဘူး။တန်ဂိုရီးယားရဲ့ပွဲအပြီးတနင်္လာရှင်းလင်းပွဲမှာနီးပြားဆန်တိုကသူ့လူစားလဲခံရတဲ့အချိန်မှာတန်ဂိုရီးယားကစားသမားနဲ့စကားများတာကိုကျွန်တော်တွေ့လိုက်တယ်။ဟုတ်ပါတယ်အဲ့ဒီပုံစံကိုကျွန်တော်သဘောမကျပါဘူးတကယ်ကိုသဘောမကျတာပါဒါပေမဲ့လည်းအခုတော့အားလုံးပြီးသွားပါပြီဒီကိစ္စတွေကိုတကားပဲပြီးဖြေရှင်းပြီးပါပြီအားလုံးရှင်းပြီးပါပြီအခုတော့အဲ့ဒါတွေမေးပြလိုက်ပြီးအားလုံးကဆွစ်ဇာလန်နဲ့ပွဲအတွက်အာရုံစိုက်နေကြပါပြီလို့ပြောဆိုခဲ့ပါတယ်ဒါကြောင့်လည်းချို့သတင်းတွေကတော့ရနယ်ဒိုဟာဆွစ်ဇာလန်နဲ့ပွဲစဉ်မှာပွဲထွက်ခွင့်မရနိုင်ကြောင်းအတင်းကောင်းသောယာရုကပါခဏဖယ်ရှားခံရနိုင်ကြောင်းအစရှိသဖြင့်တုံ့တက်ရေးသားမှုတွေရှိခဲ့ပါတယ်တကယ်တမ်းဆွစ်ဇာလန်နဲ့ပွဲမှာလည်းရနယ်ဒိုဟာပွဲထွက်လူစင်းနဲ့ပါဝင်လာခြင်းမရှိဘဲရန်ခုံမှသာထိုင်ခဲ့ရပါတယ်ပွဲချိန်84မိနစ်မှာတော့ရော်နယ်ဒိုဟာလူစားလဲဖို့ပြင်နေတဲ့အချိန်မှာဒီကွင်းလုံးမှာရှိနေတဲ့ပရိသတ်တွေကရော်နယ်ဒိုကိုတောင်းတဖျက်ဖျက်ဂုဏ်ပြုကြိုဆိုခဲ့ကြပါတယ်။ရော်နယ်ဒိုဟာလည်းပရိသတ်တွေရဲ့ထင်မှတ်ထားတဲ့ဂုဏ်ပြုမှုကြောင့်မျက်နှာမှာအပြုံးမန်းနေဝင်နေတာကိုကွင်းထဲမှာရှိနေတဲ့ကင်မရာတွေကအမိအရရိုက်ကူးထားနိုင်ခဲ့ပါတယ်။ရော်နယ်ဒိုဟာလူစားလဲဝင်ရောက်ပြီးသိမ်းမိကြခင်အချိန်မှာနေသွင်းကိုတို့ရရှိခဲ့ပေမဲ့လူကျွနေခဲ့တာကြောင့်ပေါ်တူဂီသားကြီးအတွက်စိတ်ပျက်စရာဖြစ်နေမှာသိကြပါတယ်။အဲနောက်ဘီဘီကလည်းလူစားလဲဝင်ရောက်လာတဲ့ရော်နယ်ဒိုကိုကပတိန်လက်မဲ့လွှမ်းပြောင်းပေးနေတာကိုလည်းကြည်နူးပွေမြင်တွေ့ခဲ့ရပါတယ်။ရော်နယ်ဒိုဦးဆောင်တဲ့ပေါ်တူဂီကကွာတာဖိုင်နယ်အဆင့်မှာစပိန်ကိုဖျောက်ချလာတဲ့မော်ရိုကိုနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။ပေါ်တူဂီအနေနဲ့မော်ရိုကိုကိုကျော်ဖြတ်လာနိုင်ခဲ့ရင်တော့တစ်ဖက်ကပြင်သစ်အင်္ဂလန်ပွဲစဉ်ကအနိုင်ရတဲ့အသင်းနဲ့ဆီမီဖိုင်နယ်ကစားရမှာဖြစ်ပါတယ်။အသက်38နှစ်အရွယ်ကစားသမားတယောက်တွင်နောက်ဆုံးကမ္ဘာပလာဖြစ်တဲ့2020ကမ္ဘာပလာမှာရော်နယ်ဒိုတယောက်ပထမဆုံးကမ္ဘာပလာရယူသွားနိုင်မလား။မြောက်လောက်ဖောင်ပရိသတ်ကြီးကဘယ်လိုများထင်မြင်ပြီးပါလဲ။ကိုမမဝေယောင်ဆွေးနွေးပြသလို့ရပါတယ်။